အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Arkham ရဲ့ exchange အသစ်ကိုမကြာခင်မှာတွေ့လာရနိုင်တဲ့သတင်းနဲ့အတူ Lebanon နိုင်ငံရဲ့ဝင်ကြီးချုပ်အသစ်ဆက် Justin Sun ရဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါမယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပေါ်အနေနဲ့ Arkham ရဲ့ exchange အသစ်ကိုမကြာခင်မှာတွေ့လာရနိုင်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Blockchain Intelligence Fund တစ်ခုဖြစ်တဲ့ Arkham ကတော့ derivative exchange တစ်ခုထုတ်ဖို့ရှိနေကြောင်းသိရပါတယ်။နောက်လာတဲ့မှာ launch လုပ်နိုင်မှုမျှော်မှန်းထားပြီး Dominican သမ္မတနိုင်ငံမှာလုပ်ငန်းလည်ပတ်ခွင့် license ယူဖို့ကြိုးစားနေကြောင်းသတင်းတွေထွက်နေပါတယ်။ဒါကြောင့်ဒီသတင်းတွေအပေါ်မူတည်ပြီးတော့ Arkham ရဲ့ ARKM token ကလည်း20%အထိဈေးတွေတက်လာခဲ့ပြီးအခုလက်ရှိမှာ$1.5 ဝန်းကျင်ဈေးရှိနေပါတယ်။ Arkham ရဲ့ exchange ကတော့ Dominican မှာအခြေစိုက်လည်ပတ်မှာဖြစ်တာကြောင့် International exchange တစ်ခုအနေနဲ့လည်ပတ်သွားနိုင်ပြီးတရားဝင်ကြေညာချက်ထွက်လာတဲ့အခါမှာတော့အသေးစိတ်သိရနိုင်မှာပါ။2023ခုနှစ်ဇူလိုင်လအတွင်း Binance Launch Pool ပေါ်ကနေမိတ်ဆက်ခဲ့ပြီးတဲ့နောက်မှာ Arkham က blockchain transaction တွေကိုခြေရာခံတဲ့နေရာမှာအတော်လေးအသုံးဝင်လာခဲ့ပြီး hackers scammer ရဲ့ခိုးရပါငွေတွေကို freeze ရမှာလဲပါဝင်ကူညီခဲ့ပါတယ်။ Arkham က OpenAI CEO ဖြစ်တဲ့ Sam Altman အပါအဝင်ယင်းနှမြုံနှံသူတွေစီကလည်း$12 million fund ရရှိထားတယ်လို့အခု derivative exchange အတွက်ကိုတော့ fund round သက်ထွက်လာတာမျိုးမတွေ့ရသေးပါဘူးခင်ဗျာ။ဆက်လက်ပြီးတော့ Lebanon နိုင်ငံရဲ့ဝင်ကြီးချုပ်အသစ်ဆက် Justin Sun ရဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Two founder Justin Sun တယောက်ဝင်ကြီးချုပ်အဖြစ်ရွေးကောက်တင်မြှောက်ခံလိုက်ရပြန်ပါပြီ။ရွေးကောက်တင်မြှောက်လိုက်တဲ့နိုင်ငံကတော့ Lebanon ဆိုတဲ့နိုင်ငံငယ်လေးတစ်ခုဖြစ်ပါတယ်။ဒီနိုင်ငံငယ်လေးကအော်တိုဘာလ9ရက်နေ့တုန်းကကျင်းပခဲ့တဲ့ရွေးကောက်ပွဲရလဒ်အဖြစ် Justin Sun ကိုဝင်ကြီးချုပ်အဖြစ်တင်မြှောက်လိုက်တာဖြစ်တယ်လို့ဒီရွေးကောက်ပွဲကိုလည်း algorithm နည်းပညာသုံးပြီးကျင်းပခဲ့တာဖြစ်ကြောင်းဆိုထားပါတယ်။ Lebanon ဆိုတာကတော့ Croatia နိုင်ငံနဲ့ Serbia နိုင်ငံတို့ကြားမှာတည်ထားတဲ့နိုင်ငံငယ်လေးတစ်ခုဖြစ်ပြီး chess နိုင်ငံရေးသမားတစ်ဦးဖြစ်တဲ့ Vitaliga က2015ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Lebanon ကိုအခြားဘယ်နိုင်ငံကမှနိုင်ငံတစ်ခုအဖြစ်အသိအမှတ်ပြုမထားသလိုအခုလက်ရှိမှာတော့ရွာအဆင့်တောင်မရောက်သေးပဲရေပေါ်အိမ်တွေတည်ဆောက်မယ်ဆိုပြီးစီစဉ်နေကြဆဲအချိန်တွေဖြစ်ပါတယ်။အရှင်းဆုံးပြောရရင်တော့နည်းပညာသမားတွေနဲ့နိုင်ငံရေးသမားတွေစုဖွဲ့ပြီးဖန်တီးထားတဲ့နေရာလေးတစ်ခုသာဖြစ်ပြီးLebanonလို့နာမည်တက်နိုင်ငံငယ်တစ်ခုအဖြစ်ကြီးညာထားတဲ့နေရာလေးတစ်ခုသာပါပဲ။ဒီနေရာလေးမှာ Justin Sun ကဘယ်ကနေဘယ်လိုဝင်ကြီးချုပ်ဖြစ်သွားလဲဆိုတာရဲ့ဝင်ကြီးချုပ် Justin Sun အနေနဲ့ဘာတွေဆက်လုပ်သွားမယ်ဆိုတာကလည်းစိတ်ဝင်စားစရာကောင်းပါတယ်။ဘယ်သူတွေဘာပဲပြော Justin Sun ကတော့ crypto brewery ထဲမှာပထမဦးဆုံးဝင်ကြီးချုပ်အဖြစ်မှတ်တမ်းဝင်သွားနိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ကိုရောင်းလို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trade လုပ်တိုင်းမှာ free discount ပြန်ရမယ်။အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။